မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ22ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမဒီနေ့သတင်းတွေထဲမှာတော့ KNU ဒူပလာယာခိုင်မြို့နယ်အဆင့်ရွေးကောက်ပွဲမှာလူငယ်တွေအများစုအရွေးခံရပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ကစစ်ကောင်စီတပ်နဲ့ကရင်နယ်ခြားဆောင်တပ် BGF စခန်းတွေကိုဒီရက်ပိုင်းထဲ PDF တွေကအဆက်မပြတ်တွားရောက်တိုက်ခိုက်ခဲ့ပါတယ်။သတင်းတော်တွေထဲမှာတော့ကချင်ပြည်နယ်တပတ်ရံကြေးရွာကနေရက်ပြန်သွားကြတဲ့ဒုက္ခသည်တွေမှာဘာအခက်အခဲတွေတွေ့နေရပါသလဲ။မိုးစဘာချင်းဝင်မလုံလောက်တဲ့လေသမားတွေကဘာတွေညှိတွားနေကြသလဲဆိုတာနဲ့မွန်ပြည်တပ်ပါတီက PPSD နဲ့စစ်ကောင်စီတွဲဆုံမှုမှာမပါဝင်တော့ဘူးလို့ဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။KNU ကမြို့တန်းစီယုံဒူးပလျာခရိုင်နှုတ်တကော်မြို့နယ်ရဲ့ရှစ်ကျင်မြောက်ကွန်ကရစ်ရွေးကောက်ပွဲကိုမေလ15ရက်နေ့ကနေ19ရက်နေ့အထိကျင်းပခဲ့တဲ့နောက်မြို့နယ်ဥက္ကဋ္ဌနဲ့အမြဲတမ်းကော်မတီတွေမှလူငယ်ကောင်းဆောင်များစုရွေးကောက်တင်မြောက်ခံခဲ့ရတယ်လို့သိရပါတယ်။နှုတ်တကော်မြို့နယ်ရွေးကောက်ပွဲကိုဒီမိုကရေစီနီလန်အရမဲပေးစနစ်ကျင်းပခဲ့တဲ့နောက်မြို့နယ်ဥက္ကဋ္ဌဖြစ်ပတိုစောတုကော်အတွင်ရေးမှူးအဖြစ်ပတိုစောတုထူတွဲဖက်တွင်ရေးမှူးပတိုစောစအဲဖောင်နဲ့တရားသူကြီးအဖြစ်စနီတပ်ပလေးတို့ကိုရွေးကောက်တင်မြောက်ခဲ့ကြတယ်လို့သိရပါတယ်ရွေးကောက်ခံခဲ့ရတဲ့မြို့နယ်အမြဲတမ်းကော်မတီဝင်တွေနဲ့မြို့နယ်ခေါင်းဆောင်အများစုဟာလူငယ်တွေနဲ့မြို့သမီးအများစုပါဝင်တဲ့အတွက်လုပ်ငန်းအကောင့်ထယ်ဖို့ဆောင်ရွက်တဲ့နေရာမှာပုံမမြန်ဆန်လာမှာဖြစ်ပြီးတော်လန်ရေးဖြတ်တမ်းမှုအတွေ့အကြုံရှိခဲ့တဲ့ခေါင်းဆောင်ကောင်းတွေနဲ့လက်တွဲတွားဖို့လဲလို့အပ်တယ်လို့ခရင်ခေါင်းဆောင်တွေကတိုက်တွန်းထားပါတယ် KNU ဖွဲ့စည်းအုပ်ချုပ်ပုံရပဟုခရင်နယ်မြို့နယ်အဆင့်ခေါင်းဆောင်တွေဟာတက်တာအဖြစ်လင်းနှစ်တစ်ကြိမ်ကွန်ကရစ်ပြုလုပ်ရွေးကောက်တင်မြောက်ကြရပြီးဥက္ကရာယာဒူးနေရာမှာဆက်တိုက်နေကြတာတာဝန်ထမ်းဆောင်ခွင့်ရှိတယ်လို့မေလ4ရက်နေ့ကျင်းပခဲ့တဲ့19ကြိမ်မြောက် KNU ပဟိုကွန်ကရစ်မှာဆုံးဖြတ်ခဲ့ကြတယ်လို့သိရပါတယ်မွန်ပြည်နယ်ဘီလင်းမြို့နယ်တဲကစစ်ကောင်စီတပ်နဲ့ကရင်နယ်ခြားဆောင် BGF တပ်စခန်းတွေကိုဒီရက်ပိုင်းတည်းအဆက်မပြတ်သွားရောက်တိုက်ခိုက်သွားတာတွေလှုပ်ဆောင်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးတာတွေရှိနေတယ်လို့တထုံခရိုင် PDF တာဝန်ခံတွေကတန်လွင် Time ကိုပြောပါတယ်ပြီးခဲ့တဲ့မေလ18ရက်နေ့ကဘီလင်းမြို့နယ်တဲတောင်ရက်ကျေးရွာစာတင်ကျောင်းထဲမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေကလက်နက်ကြီးနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာတော့စစ်ကောင်စီဘက်က15ရောက်နေပါထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီရဲ့အမြောက်တပ်ကနေလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့တာကြောင့်တောက်ရဲကျေးရွာကကလေးငယ်တစ်ယောက်နဲ့အမျိုးသမီးတစ်ယောက်ဒဏ်ရာရရှိခဲ့ကြပါတယ်။ရှမ်းပြည်လင်းကေးခရိုင်မောင်မယ်မြို့နယ်မှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSSA နဲ့ပအိုမျိုးတာလူမြောက်ရေးအဖွဲ့ချုပ် PNL တို့ PNL တို့အကြတိုက်ပွဲထပ်မံဖြစ်ပွားနေတယ်လို့သိရပါတယ်။မနေ့ကနာနဲ့9နိုင်ဝင်းကျင်ကစတင်ပြီးတော့မောင်မယ်မြို့နယ်ဟိုနမ်ကျေးရွာအုပ်စုဝန်ခိုင်းကျေးရွာဘက်ကနှစ်ဖက်တပ်ဖွဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲနဲ့ပတ်သက်လို့နှစ်ဖက်တပ်ဖွဲ့ပြန်လည်ပြောဆိုနေတာနဲ့ပတ်သက်လို့ RCSS SSC ပြောရေးဆိုခွင့်ပုံမူခမ်းဆမ်ကိုဖုံးနဲ့အချိန်ချင်းဆက်တွယ်လို့မရတယ်လို့ PNL ဘက်ကပုံမူခွန်မင်းသိန်းကိုလည်းဖုန်းနဲ့ဆက်ပေမဲ့ဖုန်းချခဲ့ပါတယ်ပြီးခဲ့တဲ့ AB လဆမ်းပိုင်းကလည်း RCSSS စီနဲ့ PNL တပ်ဖွဲ့ဟာမောင်မယ်မြို့နယ်မှာနှစ်ကြိမ်ထက်မနည်းတိုက်ပွဲဖြစ်ပွားခဲ့ပြီးအရက်သား3ဝင်းမြေမြုံမိုင်းနေမိခဲ့တယ်လို့သိရပါတယ်မြန်မာတင်မောသားလက်မှတ်စီမံဘုတ်ကိုကန်ဆောင်ထားတဲ့တင်မောသားတွေကိုပြီးခဲ့တဲ့မေလ1ရက်နေ့ကစပြီးတော့ဘရာဇီးနိုင်ငံတဲကိုဝင်ရောက်ခွင့်မပေးတော့ဘူးလို့ဆိုပါတယ်ဘရာဇီးလူဝင်မှုကြီးကြပ်ရေးဥပဒေကိုပြင်ဆင်ထားတဲ့ဥပဒေသစ်အရအခုလိုမျိုးဝင်ခွင့်မပေးတော့တာဖြစ်တယ်လို့မြန်မာနိုင်ငံပင်လယ်ကူးတင်မောသားဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MSESF ကထုတ်ပြန်ပါတယ်ဘရာဇီးနိုင်ငံအနေနဲ့မြန်မာတင်မောသားလက်မှတ်စီမံဘုတ်ကိုတရားဝင်စာရွက်စာတမ်းအဖြစ်အတိမတ်မပြုတ်တော့ပေမဲ့
Seafarers Identity Document SID လက်မှတ်ရှိရင်ဝင်ခွင့်ပြုမှာဖြစ်ပြီးတော့လက်မှတ်မရှိရင်တော့မြန်မာနိုင်ငံမှာရှိရဲ့ဘရာဇီးတန်ယုံမှာဗီဇာလျှောက်ထားရမှာဖြစ်ပါတယ်။ဒါကြောင့်ဘရာဇီးနိုင်ငံကိုတင်မောနဲ့ရောက်ရှိလာတဲ့မြန်မာတင်မောသားတွေအပါအဝင်ကွန်ထရိုက်တာတွေတင်မောပိုင်ရှင်တွေအနေနဲ့တန်ရက်ခံရပြီးနေရက်ကိုပြန်ပို့ခံရတာတွေကြုံတွေ့နိုင်တယ်လို့မြန်မာနိုင်ငံပင်လယ်ကူးတင်မောသားဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MSESF ကထုတ်ပြန်ထားပါတယ်လက်ရှိမှာတော့ဘရာဇီးနိုင်ငံမြန်မာတန်ယုံအနေနဲ့တစုံတရာညှိနှိုင်းဆောင်ရွက်ပေးတာမျိုးမရှိသလိုဘရာဇီးနိုင်ငံကအခုလိုမျိုးကန့်သတ်လိုက်တာဟာစစ်အာဏာသိမ်းမှုရဲ့အကျိုးဆက်ဖြစ်တယ်လို့မြန်မာသင်္ဘောသားတွေကဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့မှာရှိတဲ့စစ်ဘေးရှောင်စခန်းကနေနေရက်ကိုပြန်သွားကြတဲ့တပတ်ရန်ကြီးရွာကဒေသခံတွေဟာလက်ရှိရွာထဲမှာကျောင်းဆောင်မရှိသေးတဲ့အတွက်အခုလာမဲ့ပညာသင်နှစ်မှာကလေးတွေကျောင်းမတက်ရမှာကိုစိုးရိမ်နေကြတယ်လို့ကျောင်းသားမိဘတွေကပြောပါတယ်။ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြိုက်ရတင်ဆက်ပေးပါမယ်ရှင်။စစ်ကောင်စီကဖိတ်ခေါ်တဲ့နေပြည်တော်တွေ့ဆုံဆွေးနွေးပွဲတွေကို PPST နဲ့အတူတွားရောက်မှာမဟုတ်တော့ဘူးဆိုပြီးနေပြည်တော်ကိုပေးပို့တဲ့စာထဲမှာမွန်ပြည်သက်ပါတီ NMSP ကထက်သွင်းရေးသားထားတာဖြစ်တယ်လို့ PPST ဦးဆောင်ကော်မတီအဖွဲ့ဝင်ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်ပူပေါင်းဆောင်ရွက်တဲ့ဟာကိုရှော့ချတဲ့သဘောမျိုးပါနေပြည်တော်ကတော့မသွားတော့ဘူးပေါ့သူတို့နေပြည်တော်သွားတိုင်းမှာဆွေးနွေးတိုင်းမှာသူတို့ဟိုအဆင်မပြေဘူးပေါ့လေဒါကြောင့်သူတို့နေပြည်တော်ဆွေးနွေးပွဲတွေတော့မသွားတော့ဘူးစစ်တပ်နဲ့တွားရောက်တွေ့ဆုံတာတွေမလုပ်ဘူးလို့အဲ့ဒါကိုသူစာထဲမှာတွေ့ရပါတယ်ဟုတ်စာတော့နေပြီးတော့ပေးတဲ့စာပါအဲ့ဒါကျွန်တော်တို့ဖတ်ပြလို့ကြားပါမွန်ပြည်သက်ပါတီ NMSP အနေနဲ့စစ်ကောင်စီနဲ့တွားရောက်တွေ့ဆုံမဲ့ဆွေးနွေးပွဲတွေမှာ PPSC နဲ့အတူမပါဝင်ရတဲ့အကြောင်းနဲ့ပတ်သက်ပြီးဖော်ပြထားတာလို့ဗိုလ်မှူးကြီးခွန်ဥက္ကာကဆက်ပြောပါတယ်ကျွန်တော်ကသူပြောတာတော့မကြားဘူးပြသူစာထဲမှာတော့ဒီတစ်ဖက်ဆောင်နေဆွေးနွေးတာပဲရှိတယ်သူတို့ဟိုဘယ်တော့ခါမှသူတို့ဟိုပေါ့ဆွေးနွေးချက်တွေကအရေးတူမရှိဘူးပေါ့ဗျာအဲ့ဒါအဲ့လိုတော့ပြောတာကြားလိုက်တာမွန်ပြည်သက်ပါတီ NMSP ကနေပြည်တော်ကိုတွားရောက်မဲ့တွေ့ဆုံဆွေးနွေးပွဲတွေမှာ PPSD နဲ့အတူမပါဝင်တော့ပေမဲ့တခြားလှုပ်ဆောင်ရမယ့်အခမ်းအနားတွေမှာတော့ပါဝင်နိုင်ဖို့ညှိနှိုင်းနေတယ်လို့ PPSD ဦးဆောင်ကော်မတီအဖွဲ့ဝင်ဗိုလ်မှူးကြီးခွန်ဥက္ကာကဆိုပါတယ်တို့တော့ဟိုပါပဲကျွန်တော်တို့အပြာနာညှိနှိုင်းနေတော့မယ်ကြဘယ်လိုကဏ္ဍပါမယ်ဘယ်လိုကဏ္ဍမပါနိုင်ဘူးလဲဆိုတာညှိနှိုင်းနေတယ်နော်ပါတော့ပါမှာပါတချို့ဟိုဥပမာဗျာဟိုနိုင်ငံခြားရေးလုပ်ငန်းတွေမှာပါနိုင်တာပေါ့နိုင်ငံခြားသွားတာလို့နိုင်ငံခြားအကူအညီတွေရယူတာလို့အဲ့ဒီကိစ္စကြတော့နေပြည်တော်နဲ့လက်မဆိုင်ဘူးနဲ့အဲ့ဒီလိုမဆိုင်တဲ့ကိစ္စတွေမှာကြတော့ပါဝင်လိမ့်မယ်လို့တော့ကျွန်တော်တို့ယူဆတာပါဗျာ PPSD ကို NCA အဖြစ်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့ဆက်ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပြီးစစ်တပ်ကအာဏာသိမ်းပြီးနောက်အဖွဲ့ဆယ်ဖွဲ့ထဲက9ဖွဲ့သာစစ်ကောင်စီနဲ့ငင်းချင်းရေးတွစ်ဆုံဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်။မွန်ပြည်သက်ပါတီ NMSP ကလည်းအခုလိုမျိုးနေပြည်တော်တွစ်ဆုံဆွေးနွေးပွဲတွေကိုတက်ရောက်မှာမဟုတ်တော့ဘူးလို့ပြောဆိုလိုက်တဲ့အတွက်အဖွဲ့6ဖွဲ့ကပဲစစ်ကောင်စီနဲ့ဆွေးနွေးပွဲတွေကိုလှုပ်ဆောင်ရတော့မှာဖြစ်ပါတယ်။ PPSD အဖွဲ့ထဲမှပါဝင်ပြီးနေပြည်တော်တွစ်ဆုံဆွေးနွေးပွဲတွေကိုဆက်လက်လှုပ်ဆောင်မယ့်အပြည့်အဖွဲ့တွေကတော့ကရင်ငင်းချင်းရေးကောင်စီ KNU KNLPC ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA ရခိုင်ပြည်လူမျိုးရေးပါတီ ALP ဒီမိုကရေစီအချိုးပြုကရင်တက်မတော် DKBA ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO နဲ့လောက်ဒီမိုကရက်တစ်စီယုံ LDU တို့ဖြစ်ကြပါတယ်နိုင်ငံတော်ကနေထုတ်ချီးပေးနေတဲ့မိုးစဘာချီးငွေတအေကစက်တသိန်းခွဲဟာလေသမားတွေစဘာဆိုင်ဖို့လောက်ငှမှုမရှိဘူးလို့စဘာဆိုင်တောင်သူတွေကပြောဆိုနေကြပါတယ်။လေသမားတွေငွေကြေးပြဿနာဘယ်လိုမျိုးရင်ဆိုင်နေကြပါသလဲ။ဒီနှစ်မှာမိုးစဘာချီးငွေဘယ်လိုထုတ်ချီးပေးမလဲဆိုတာကိုတော့မိဒီစီကနေစူးစီးတင်ဆက်ပေးသွားမှာပါ။လက်ရှိမြေဩစာအလောက်သမားစရိတ်ထွန်ရစရိတ်စဘာမျိုးစိတ်စရိတ်တွေဟာအခုထုတ်ချေပေးနေတဲ့ချင်းငွေနဲ့လုံလောက်မှုမရှိဘူးလို့ချောင်းဆောင်မျိုးနဲ့ဖလိုက်ရောမှလေယာလုပ်ငန်းလုပ်ကိုင်သူကဆိုပါတယ်။ကုန်ကြမ်းငွေကိုပြောပြမယ်။
ကျင်းကြော်နော်ခေထုကခုနက3000ဝဲတိတ်ကတပိန်းတသာတပားဘူက3000ကျဲကစီးရှိမယ်နေ့တွေ့ရှိမယ်နော်ဟိုလုတ်မကရှိမယ်ပေါ့အဲ့တော့တီကကို2000ခွဲလောက်မရှိပဲနဲ့ဖက်စိတ်မပြီးဒါအပြင်မိုးစပါချင်းငွေဟာစပါးမျိုးစိတ်ပြိုးတဲ့အချိန်လောက်သာလောက်ငှပြီးစပါးရိတ်သိမ်းချင်ရောက်ရင်ချင်းငွေတွေထက်ရှားရတယ်လို့လဲချောင်းဆောင်မြို့နယ်ကစပါးဆိုင်တောင်တူနိုင်မောင်လေးကဆိုပါတယ်ဟာမနေ့ကောနေဟိုလုံးသူတို့ပေးတလားတော့တကားမမလောက်ဘူးဥပမာဆယ်ဧကကဆယ်တိုင်းလောက်ပဲစီရင်စိုက်စီရဲနဲ့ပဲပြီးတော့မယ်ကိုတိုင်ကျဲတဲ့လူကတော့ကောင်းရင်မကောင်းဘူးပေါ့ဒါပေမဲ့ရဲတဲ့အခါကျတော့လက်သမားတွေကပက်ဆန်ရှာပြီးထက်ရရမှာပေါ့အာဒုန်ရက်နဲ့ပဲကွာဒီနေ့မိုးစပါချင်းငွေကိုပြီးခဲ့တဲ့မေလ16ရက်နေ့မှာတက်ဆိုင်ရရက်ကွက်အုပ်ချုပ်ရေးမှူးရောင်းမှစတင်လျှောက်ထားနိုင်ပြီးမေလ25ရက်နေ့မှာချင်းငွေထုတ်ပေးသွားမှာဖြစ်တယ်လို့လည်းချောင်းဆောင်မြို့နယ်မှာစပါဆိုင်တောင်သူနိုင်မောင်လေးကဆက်ပြောပါတယ်မိုးစပါချင်းငွေလျှောက်ထားရမှာလေယာမြေပိုင်ဆိုင်ခွေပုံစံ9နဲ့ငွေစုငွေချေစာအုပ်နဲ့လျှောက်ထားရမှာဖြစ်တယ်လို့လည်းသိရပါတယ်မိုးမြေရဲ့2023ခုနှစ်အတွက်မိုးစပါချင်းငွေကိုတောင်သူတူလျင်တေကတသိန်း5000နှုန်းနဲ့30ဘီလီယံကျော်ထုတ်ချေးပေးဖို့ရထားတယ်လို့လည်းမြမလေယာဖို့ပြောရေးပန်မော်လမြိုင်ခရိုင်ပန်ခွဲမှသိရပါဗျ။ယခင်နှစ်2022ခုနှစ်မိုးစပါအေက5000ကျော်အတွက်စပါချင်းငွေ7800ကျော်ထုတ်ချေးပေးခဲ့ရာချင်းငွေတွေကိုအလုံးပြန်လည်ဆက်ပေးခဲ့ပြီးဖြစ်ကြောင်းလည်းဗန်စရင်တွေမှာဖော်ပြထားပါတယ်ရှင်။မွန်ပြည်သက်ပါတီ NMSP က NCA အပြည့်ရဲ့အဖွဲ့တွေရဲ့ငင်းချင်းဤလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD နဲ့အတူစစ်ကောင်စီနဲ့တွားရောက်တွေ့ဆုံမဲ့ငင်းချင်းဤတွေ့ဆုံဆွေးနွေးပွဲတွေမှာပါဝင်တက်ရောက်မှာမဟုတ်တော့ဘူးလို့ PPSD ကနေပြည်တော်ကိုပေးပို့တဲ့စာထဲမှာထည့်သွင်းရေးသားထားပါတယ်။ဒီကြောင့်အသေးစိတ်ကိုလည်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရစူးစီးထားပါတယ်ရှင်။စတန်နေကချင်လူလက်ရေးတမ်တော် KIA တို့တချို့ပြန်တိုက်ပွဲတွေမဖြစ်ပွားခင်ကတပရန်ရွာမှာမူလတန်းကြောင်ရှိခဲ့ပေမဲ့တိုက်ပွဲကာလအတွင်းကျောင်းဆောင်ပစ္စည်းတွားတဲ့အတွက်လက်ရှိမှာကျောင်းပြန်ဖွင့်ဖို့အခက်အခဲတွေဖြစ်နေတယ်လို့တပရန်ကျဲရွာကအကြောင်းသားမိဘအမျိုးသမီးတစ်ယောက်ကပြောပါတယ်အခုကခေခေတာတဲ့ပူပြီးခေခေတာကကလေးတွေရဲ့ပညာရေးပဲဒီလူကင်စတောက်တာတွေစာဝတ်နေရေးတွေခေခေတာတွေကခက်တယ်ဆိုပေမဲ့တမျိုးဖြစ်သွားပြီးအခုအကြောင်းကဘယ်လိုလဲဒီရွာမှာ၄ဒန်းအထီးအကြောင်းဖွင့်မယ်လို့တော့ပြောတယ်2017ခုနှစ်2005ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်တပ်တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲတွေကြားဒီမူလတန်းကြောင်လေးလည်းပျက်စီးသွားခဲ့ပါတယ်ပစ္စည်းနေတဲ့ကျောင်းဆောင်ကိုတက်ဆိုင်ရာတာဝန်ရှိသူတွေကပြုပြင်ပြီးကလေးတွေကျောင်းတက်နိုင်အောင်စီစဉ်နေလို့တပိုက်ရန်ရွာကရွာလူကြီးတယောက်ကပြောပါတယ်။ဒီကနေကျောင်းဆောင်ကိုစာပြင်းဆောင်ကနေရလလို့ဆက်ပေါ်ရာကြီးဆောင်ဆောင်ကလောနာနာတဲ့ရာကြီးဆောင်ကကျွန်တော်တို့တပတ်ကြီးရွာမှာက2012ခုနှစ်တကြော့ပြန်တိုက်ပွဲမဖြစ်ခင်မှာစာတင်အသုံးပြုခဲ့တဲ့မူလတဲ့ကျောင်းဆောင်ရှိတယ်လေ။ဒါပေမဲ့ဒါကအခုပညာရေးအစိုးရကနေပြီးတော့ NIA ဆောင်ဆိုပြီးအတိအမှတ်ပြုထားပြီးဒါပေမဲ့ဒီကျောင်းဆောင်ကိုလောလောဆယ်ပြုပြင်မုံမြန်ပြီးတော့ယာယီကျောင်းဆောင်ပြီးစာတင်မှုအစီအစဉ်လုပ်ထားတယ်ကျောင်းဆောင်ပြန်ဆောက်ဖို့ပြောဆိုနေပေမဲ့လည်းအခုအချိန်ထိအကောင့်အထည်ဖော်မှုတွေမတွေ့ရသေးဘူးလို့တပတ်ရန်ကျေးရွာကကျောင်းသားမိဘအမျိုးသမီးကဆိုပါတယ်ဒါမဲ့အခုဒီကျောင်းဆောင်ကမလို့ရသေးဘူးအစိုးရကနေကျောင်းဖွင့်ပေးမယ်လို့လည်းလာပြောတယ်ဒါလည်းအခုထိဘာမှမပြောလာသေးဘူးကျောင်းဆောင်ကိုအချိန်မီပြန်မဆောက်နိုင်ခဲ့ရင်ကျောင်းဖွင့်လို့လည်းမရတဲ့အတွက်အခုနှစ်ပညာတင်နှစ်မှာကျောင်းတက်မဲ့ကလေးတွေကျောင်းရက်နာရမယ့်အခြေအနေမျိုးဖြစ်နေတယ်လို့ဆိုပါတယ်ဒါကြောင့်ကလေးတွေကျောင်းတက်နိုင်အောင်ပျက်စီးနေတဲ့ကျောင်းဆောင်ကိုကျောင်းတက်ခြင်းအမီပြန်ဆောက်ပေးဖို့တက်ဆိုင်ရာတာဝန်ရှိသူတွေကိုတောင်းဆိုရလို့ကျောင်းသားမိဘတွေကဆိုပါတယ်ဝိုင်းမပမကလမပေါ်မှာရှိတဲ့တပိုင်ရန်ကျေးရွာကဒေရခန်တွေဟာ2017ခုနှစ်ကစစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ရုကြကတကြော့ပြန်တိုက်ပွဲကြောင့်ကျေးရွာကိုစွန့်ခွာကဝိုင်းမမြို့ကိုစစ်ပေးရှောင်ခေကြပါတယ်ဝိုင်းမမြို့မှာ10နှစ်ကျော်နေထိုင်စစ်ပေးရှောင်ခေပြီးနောက်ပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းကသူတို့ရဲ့နေရပ်ကိုပြန်လည်နေထိုင်နေကြတယ်လို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။